အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ First Step YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေကျွန်တော်ဒီတစ်ခေါက်တော့ PSC နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုမျှဝေပြခြင်းပါတယ်ကျွန်တော်မျှဝေပြမယ့်အကြောင်းအရာလေးကတော့ Country Time Auto Stop Automation ဆိုတဲ့အကြောင်းအရာလေးပါကျွန်တော်အရင်တစ်ခေါက်ဗီဒီယိုမှာတော့ HMI နဲ့ပေါ့နော်ဒီအကြောင်းကိုကျွန်တော်မျှဝေဖြစ်ပါတယ်ဒီတစ်ခေါက်တော့ကျွန်တော်ကဒီအကြောင်းကိုဒီဘက်က Factory IO ဆိုတဲ့ဟာလီရေဘက်က HMI ဆိုတဲ့ဟာလီနှစ်ခုပေါင်းပြီးတော့ဒီတစ်ခါတော့ကျွန်တော်ဒီမှာလောက်ပြန်มาဖြစ်ပါတယ်။ဒါကြောင့်ဒီဥစ္စာကိုကျွန်တော်ဒီဟာဒီပေါ့နော်မရန်ခင်မှာသူ့ရဲ့ working process ကိုကျွန်တော်ပြန်ပြီးရှင်းပြပါမယ်။သူ့ရဲ့ working process ကဘယ်လိုမျိုးလဲဆိုတော့ဒီအချိန်မှာဆိုတော့ကျွန်တော်တို့ပေါ့နော်ဒီအချိန်မှာကျွန်တော်တို့ဒါလီရတော့ step bottom ပေါ့နော်ဒီအချိန်မှာကျွန်တော်တို့ဒီ step bottom ကိုနှိမ့်လို့ရှိရင်အလုံးမလုံးပေါ့ဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ PC တစ်ခုဒီဒီရှေ့ဒီရှိမှပြစ်တခုထားရမယ်အဲ့ထားတဲ့ PC ကိုဒီဘက်ကစန်စာလေးရပါတော့ဆန်တဲ့အချိန်မှာကျွန်တော်တို့ကဒီ step button ကိုစပြီးနှိပ်မှအလုံးလုံးမှာဖြစ်ပါတယ်။ဒါကြောင့်ဒီမှာကျွန်တော်တို့ဒီ PC တခုကိုဒီမှာထားလိုက်မယ်။ထားပြီးဆိုရင်ကျွန်တော်တို့ဒီ step button ကိုနှိပ်မယ်။ပြီးဆိုရင်အဲ့ PC လေးဒီရွှေ့သွားမှာပါတော့။ရွှေ့ပြီးတော့ဘယ်ထိရွှေ့မလဲဆိုတော့ဒီဘက်ကစန်စာအန့်စန်စာလေးဒီပေါ့နော်ဒီအားတော့စန်စာအန့်ပါတော့။ဒီစန်စာအန့်ကိုထိပြီးဆိုရင်အဲ့ PC လေးဒီချက်ချင်းဒီဘက်ကိုပြန်လာမှာပါတော့။ပြန်လာပြီးလို့ရှိရင်ဒီစန်စာ step ကိုပြန်ရအောင်။ရောက်ပြီးဆိုရင်ဒီ number တော့ခောက်မှာ1ဆိုတာတခုပြပြီးတော့တစ်ခေါက်ပြန်သွားမှာပါတော့။အဲ့လိုမျိုးတွိုင်းနေတော့ဘယ်နှခေါက်လဲဆိုတော့စုစုပေါင်း3ခေါက်ပေါ့နော်။3ခေါက်ပြီးပြီးဆိုရင်ဒီကျွန်တော်တို့ပေါ့နော်ဒီကောင်လေးဒီရက်သွားမယ်။ရက်ပြီးလို့ရှိရင်ဒီမှာ warning light လေးနဲ့လည်းသူပြမယ်။ဒါက blinky light ပေါ့နော်။ aware အင်းနဲ့လည်းပြမယ်။သူရဲ့ operation ပေါ့နော်ပြီးပြီဆိုတဲ့အကြောင်းလေးကိုအကြောင်းလေးပါအဲ့ဒီအကြောင်းလေးကိုကျွန်တော်ဒီမှာပေါ့နော် HMI ရော Free Iron ပေါ့နော်ကျွန်တော်ဒီတစ်ခေါက်တော့ဒီမှာဒီဘက်ကအရှင်ပေါ့နော် Free Iron နဲ့ကျွန်တော်အရင်လုပ်ပြပါမယ်ဒါကြောင့်ကျွန်တော်တို့အရင်ဆုံးပေါ့နော် Free Iron ကိုကျွန်တော် run လိုက်ပါမယ်ပေါ့နော်မပြီးဆိုလို့ရှိရင်ကျွန်တော်ဒီနားမှာ PC တစ်ခုထားပါမယ်ထားဖို့တော့ကျွန်တော်ဒီလိုတစ်ချက်နဲ့ပါမယ်ဒီ detail ဆိုရင်လည်းအဲ့ PC လေးကိုစမ်းသာဆန့်ထားဆိုတဲ့အကြောင်းကိုဒီဘက်က HMI မှာဒီ sensor stack LED မှာပေါ့နော်အစင်းရောင်မီလုံးလေးပြနေပါတယ်။အဲ့ဒါကိုကျွန်တော်တို့ဒီအခုဒီ HD Fatty Iron နဲ့ RAM ဖြစ်တဲ့အကြောင်းဒီ Fatty Iron မှာရှိတဲ့ step button ကိုကျွန်တော်တစ်ချက်နှိပ်လိုက်ပါမယ်။အဲ့ဒါဆိုလို့ရှိရင်ဒီဘက်ကပေါ့နော် operation LAN ဒီဘက်ကဒီ Fatty Iron မှာရှိတဲ့အနေရနေပြီးတော့အစင်းပြောင်းသွားတယ်။ဒီဘက် HMI မှာဆိုရင်လည်းအနေရနေပြီးတော့အစင်းပြောင်းသွားပါတယ်။ Okay ပါအခုဆိုရင်တော့ပေါ့နော် sensor အန်ကိုထိပြတယ်ဒီ PC လေးဒီပြန်လာမယ်ပေါ့နော်။ဒီ sensor stack ကိုထိပြီဆိုရင်လည်းဒီ number ကောက်မှာ1ဆိုတာပြပါလိမ့်မယ်။ဒီမှာ1မှာအဲ့လိုမျိုးပေါ့နော်3ခေါက်ပေါ့နော်3ခေါက်ပြီးဆိုရင်ဒီကောင်လေးဒီရှက်သွားပါလိမ့်မယ်မှာပေါ့နော်ဒီ forward သွားရဆိုတဲ့အကြောင်းလေးကိုကျွန်တော် HMI မှာကြာတော့ဒီပါပေါ့နော်ဘာလို့ဒီအစင်းရောင်အဲ့လိုလေးနဲ့ကျွန်တော်ပြပါတယ်ဒါဘီဘက်ပေါ့နော်ဘီဘက်ကျတော့အစင်းရောင်အဲ့လိုပဲပြပါတယ်ဒါဆိုလို့ရှိရင်တော့နှစ်ခေါက်ရှိပေါ့နော်ဒီက3ခေါက်ဆိုရင်ဒီကသူ auto ရှက်သွားမှာဖြစ်ပါတယ်ဒီကတော့နောက်နှစ်ခေါက်ဖြစ်ပါတယ်ဒီကဘာနော်ဒီမှာ3ခေါက်ပြပါရဆိုတဲ့ဟာလေးကိုသူဒီချက်သွားပါပြီ။ဒါလို့ရှင်ကျွန်တော်ဒီ PC ကိုဖျက်ရမယ်ပေါ့နော်။ဖျက်ဖို့တော့ကျွန်တော်ဒီဒီဟာလေးကိုတစ်ချက်သုံးလိုက်ပါမယ်။ပူရှာပေါ့နော်။ Okay ကျွန်တော်ဒီမှာ PC ကိုဖျက်လိုက်ပြီ။ဖျက်လိုက်ပြီဆိုရင်လည်းဒီမှာပေါ့နော်အရင်ဆက်ပြီးတော့ဟို light လေးကပြနေပါသေးတယ်။ warning light လေးရော blinking light လေးရောနော်။အဲ့ဒါ blinking light လေးကိုညင်းဖို့အတွက်ကကျွန်တော်တို့ဒီသူ့ကိုဒီဘက်က clear button ပေါ့နော်။အဲ့ဒါကိုကျွန်တော် save button မျိုးခေါ်လာပါတော့။အဲ့ကောင်လေးကိုတစ်ချက်နှိပ်ပြီးတော့မှနောက်ထပ် operation တစ်ခုကိုထပ်ပြီးအသက်ဆက်လုပ်ရမှာဖြစ်ပါတယ်။ဒါကြောင့်ဒါလေးကိုကျွန်တော်နှိပ်လိုက်လို့ရှိရင်ဒီမှာရှိတဲ့ number တော့ count ဒီလေအစားအရင်ဖြစ်တော့လဲကျောင်း0ပြောင်းသွားပါလိမ့်မယ်။အဲ့ဒါကြောင့်ကျွန်တော်ဒီ clear button လေးကိုတစ်ချက်နှိပ်လိုက်ပါမယ်။အဲ့ဒါပြောင်းသွားပါပြီ။ဒါဆိုရင်တော့ကျွန်တော်တို့ရဲ့ operation ဒီပြီးသွားပြီပါနော်။ဒါတော့ကျွန်တော်ဒီဘက်က fatty iron နဲ့လုပ်ပြခြင်းပါအခုတစ်ခေါက်ကျွန်တော်ဒီဘက်က HMI နဲ့ကျွန်တော်လုပ်ပြပါမယ်။ဒါကြောင့်တွေ့ချင်းမှာကျွန်တော် PC တစ်ခုတင်လိုက်ပါမယ်။ Okay ဒီမှာပေါ့နော်စန်စာလေးလေးလေးစိမ့်သွားပြီးတော့ကျွန်တော်ဒီမှာ step button ကိုတစ်ချက်နှိပ်ပါမယ်။ဒါတော့အခုကျွန်တော် HMI လုပ်ပြတာပေါ့နော်။ခုနလိုပါပဲဒီကတော့တူတူပါပဲ။ working process ကတော့ဒီဒါလေးရတော့ပေါ့နော်ဒီ PC နဲ့ပတ်သက်ပြီးတော့ဒီအခြေခံ automation အကြောင်းလေးပေါ့။ဒါလေးကိုသိထားလို့ရှိရင် PSC နဲ့ပတ်သက်တဲ့ဟာလေးကိုတော်တော်လေးနောက်ထပ်ပေါ့နော်ရေးချင်တဲ့ဟာလေးကိုရေးလို့ရပြီဆိုတော့ဒီဘောတရားလေးဖြစ်ပါတယ်။ဒါလေးကိုပိုင်ဆိုင်ထားလို့ရှိရင်တော့ကောင်းပါတယ်။ကျွန်တော်ရဲ့ဒီပေါ့နော်ဒီဟာလေးကိုကြည့်ပြီးတော့ဟိုလိုပေါ့နော်ဟို PSC ဝါသနာပိုင်းလေးကိုကိုရေးချင်တယ်ရေးလို့ရပါတယ်။ဒါဆိုရင်တော့မကောင်းရှိပါပြီ။အခုဒီမှာနောက်တစ်ခေါက်ဖြစ်နောက်တစ်ခေါက်ပေါ့နော်ဒါလေးကတော့โอเคပါဒါအောင်နှစ်ခေါက်ဆိုတော့ကျွန်တော်ဒီကောင်ပစ္စည်းဖယ်လိုက်ပါမယ်သူ့ကိုကျွန်တော်လက်နဲ့ဖယ်ရပါကျွန်တော်ဒီမှာလက်နဲ့ဖယ်ရပါမယ်ဒီဆိုပဲလက်နဲ့ဖယ်ရတဲ့အချိန်မှာဒီစန်စာဒီ start ရှိမှာပေါ့နော်ကျွန်တော်တို့ဟိုကမရှိတော့အကြောင်းကိုကျွန်တော်ပစ္စည်းမရှိတော့အကြောင်းလေးကိုမီလုံးလေးညင်းသွားပြီပေါ့နော်အဲ့ဆိုကျွန်တော်တို့ clear button တစ်ချက်နှိပ်လိုက်ပါမယ်အဲ့ဆိုတော့ဒီမှာပြီးသွားပြီပေါ့နော်ဟုတ်ကဲ့ဒါတော့ကျွန်တော်ပေါ့နော်ဒီဟာလေးပေါ့နော်ဒီ count 3 time auto stop automation ဆိုတဲ့အကြောင်းလေးကိုကျွန်တော် factory iO ရဲ့ HMI ရဲ့အဲ့နှစ်ခုပေါင်းပြီးတော့ကျွန်တော်ဒီမှာလုပ်ပြပေးခြင်းဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်